ကြကြမယ်နော်ဟလာဟိုစိတ်ဆိုးပုံပေါ့နော်စိတ်ဆိုးပုံကတစ်ဆင့်တစ်ဆင့်တက်လာတယ်ဆိုတော့ဥစားဟိုကျွန်တော်ခွဲပြီးတော့ဟလာသူနဲ့ဆိုင်တဲ့စကလုံးလေးတွေစကလုံးလေးတွေဝကြလေးတွေကိုဟလာ Chinese လို့နော်သူအသေးစိတ်ပြောပြပြီးတဲ့အချိန်မှာဒါကြံသေးတဲ့အပြစ်တင်တာရဲ့နောက်ဆုံးဆဲဆိုတာပဲပေါ့နော်အခုဒီဗီဒီယိုကအပြစ်တင်တာကိုအရင်ပြောမယ်ကဲဒါဆိုရှေ့ရဟာကိုပဲပြန်ပြောမယ်နော်စိတ်ဆိုးပုံအဆင့်ကမကျေနပ်ဘူး complain ဒါ1နှစ်ကဒေါ်လာထွက်တာ၃ကမုံတီးတာ၄ကပြန်ပြီးခံပြောတာညင်းဆိုတာနံပါတ်5အပြစ်တင်နေရှုံချတယ်เนาะအခုပြောတဲ့စကားအခုပြောတဲ့ဗီဒီယိုဖိုင်ကအပြစ်တင်တာရှုံချတာပေါ့လေသူနဲ့အလားတူစကားလုံးလေးသူနဲ့ဆိုင်တဲ့စကားလုံးလေးပေါ့เนาะအာတကယ်တမ်းစိတ်ညစ်လာတဲ့အခါကျတော့ဟလာချက်ချင်းဆဲဆိုလာတော့ဟုတ်ချင်မှဟုတ်မယ်ခုနပြောတဲ့အဆင်အဆင်လေးရရှိတဲ့စကားလုံးလေးဝကြလေးတွေကိုအတုခိုးပြီးတော့ဟိုကဟိုကိုပြန်မပြောရင်တော့မှသူများပြောရင်နားထောင်တတ်အောင်ကွာကြည်ထားမယ်ကြက်ထားမယ်ပေါ့လေเนาะအခုအပြစ်တင်တာရယ်ရှုံချလာရယ်အပြစ်တင်နေဆိုလို့ဆိုလို့ရှိရင်ဟလာအပြစ်တင်နေဆိုလို့ရှိရင်ဇပိတ်လို့ခေါ်တယ်ဇပိတ်เนาะဇပိတ်ဆိုတာအပြစ်တင်တာကဲအပြစ်တင်တာကသူကကိုယ်စိတ်ဆိုးအောင်လုပ်တယ်ကိုယ်စိတ်ဆိုးအောင်လုပ်တဲ့ခါကျတော့ကိုကသူ့ကိုပြန်ခံပြောတယ်ပေါ့လေပြန်ခံပြောအစင်ပြောလာပြီးအခုအပြစ်တင်တဲ့အစင်ရောက်လာပြီးအပြစ်တင်တဲ့အစင်ရောက်လာပြီးခါကျတော့အလွယ်ဆုံးပြောတာ騙子ဆိုတာလူလိန်ကြီးပေါ့လူလိန်ပေါ့ဒါမျိုးပေါ့ဟုတ်ပြီเนาะ騙子 420ပေါ့เนาะလူလိန်騙子ဘာမှပြန်ပြောတတ်တော့ဆို騙子你是騙子ဒါမျိုးပြောလို့ရပြီเนาะ騙子ဒါနံပါတ်1ကဲနံပါတ်2ကမြစ်လာပြီးတော့ဟာတာမပြောနဲ့ဆိုတဲ့ဘောเนาะမြည်လာပြောဟို are you joking are you kidding ဆိုတဲ့ဘောဘောเนาะပြဲခိုင်းဝမ်းလျှောက်ခိုင်းဝမ်းလျှောက်ဆိုတာစကားစုလေးဘောเนาะ joke ဒါမှမဟုတ် kidding ဘောเนาะပြဲခိုင်းဝမ်းလျှောက်လားပြဲခိုင်းဝမ်းလျှောက်လားခိုင်းဝမ်းလျှောက်ခိုင်းဝမ်းလျှောက်ဆိုတာစကားစုလေးတစ်ခုဘောเนาะ are you jokeAre you joking? Are you serious? မင်းအတီပြောတာလားပေါ့။ Are you kidding? မင်းစော့တာလားမင်းငေါ့နောက်နေတာလားမင်းငေါ့ရည်နေတာလား။ဒါမျိုးပေါ့နော်။ပြဲခိုင်းဝမ်းလျှောက်了။ဒါနံပါတ်1။နံပါတ်1ကဖြင့်စနံပါတ်2ကပြဲခိုင်းဝမ်းလျှောက်了။ဒါတခွန်းခွန်းပေါ့နော်။ဒါပြန်ခံပြောနေပြီပြန်အပြစ်တင်နေပြီ။ကဲဒါမှမဟုတ်ရင်ဟာ तू ပြောအရင်လွန်တယ်။ तू ပြောတအားလွန်တယ်ကို့အမေတွေရောအမျိုးတွေရောပေါ့ပါသွားပြီ။ဒါမှမဟုတ်ရင်ကိုယ့်ရဲ့ဟလာမဟုတ်ကဟုတ်ကလေးကိုဟလာသူပြစ်တင်ပြောဆိုလာပြီဆိုလို့ခါကြတော့သူ့ပြန်ပြီးတော့ဟဲ့အောင်မင်းဒီစကားကိုမင်းပြန်ရုပ်သိမ်းပေးနော်မင်းရုပ်မသိမ်းပေးမင်းပြဿနာတက်မယ်နော်ဘာညာပေါ့ဆိုးဟွေဆိုးဆိုသိမ်းတာဟွေဆိုတာပြန်သွားတာဆိုးဟွေဆိုတာဒါရုပ်သိမ်းတာပေါ့你說過的話မင်းပြောဘူးတဲ့ဒီစကားတွေကိုပြန်ရုပ်သိမ်းပေးပါနော်မင်းကောဆွဆွဲထားတာမတရားကြီးเนาะရုပ်သိမ်းပေးဆိုဟွေနီဆိုကောတဲ့ဟွာဆိုဟွေနီဆိုကောတဲ့ဟွာဟုတ်ပြီเนาะဒါနံပါတ်3ချောင်းပါကဲနံပါတ်4ချောင်းကပြဲလိုက်ချောလုံးရင်ချောလုံးဆိုတာလာမစော့နဲ့ပေါ့ချောလုံးလာမစော့နဲ့မနောက်နဲ့လာမနောက်နဲ့နော်လာမစော့နဲ့နော်မိဒီစကားပြောတာငါ့ကိုလာစော့နေတာမိဒီစကားပြောတာငါ့ကလာရိနေတာလာနောက်နေတာပြဲလိုက်ချောလုံးရင်ခိုင်ဝမ်းလျှောက်စလားမိဟာတာမပြောနဲ့ဟာခိုင်ဝမ်းလျှောက်စလားဟာတာမလုံးနဲ့ဟုတ်ပြီနော်ကဲနံပါတ်4ကပြဲလိုက်ချောလုံးရင်ပြဲလိုက်ချောလုံးရင်လေးချောင်းရှိသွားပြီနော်ကဲနံပါတ်5ချောင်းနံပါတ်5ချောင်းကပြောချင်တဲ့ဘောอ่ะကွာဟိုဇလန်းတစ်ပုတ်ပြောပြီးတော့လာဘတ်နေတာဗောနော်လာလိန်နေတာဖြင့်ဝောဆိုတာလိန်တာဗောဖြင့်ဝောဆိုတာလိန်တာကုစဆိုတာပုံမြင်ဗောပုံမြင်တစ်ပုတ်ဖြင်းဆိုတာပုံမြင်တစ်ပုတ်ကိုထွင်ပြီးတော့ပုံမြင်တစ်ပုတ်ကိုဟာ edit လုပ်ပြီးတော့ငါလာပြီးတော့မလိန်နဲ့ဆိုပုံမြင်လာမပြောနဲ့ဆိုတဲ့ဘောဗောနော်ဘူးရောက်ဖြင်းကုစလိုက်騙我ဒါ騙ဒါ騙เนาะမတူဘူးเนาะဒီဘက်ကဒါဒီဘက်ကဒါ不要騙故事來騙我နံပါတ်6
ငါကနေလိန်တဲ့စကားပြောတာငါမချားခြင်းဘူးเนาะပူရှံထင်းထင်းစာနားထောင်တာပေါ့ကြားတာပေါ့ဟွန်ဟွာဆိုတာဟွန်ဟွာဆိုတာလူလိန်စကားပေါ့เนาะမှုသားပေါ့เนาะဒီဟွာကဒီလိုရေးတာเนาะပူရောက်ထင်း我不想听你的谎话谎话ဆိုတာမူသားစကားမင်းရဲ့မူသားစကားကိုငါနားမထောင်ခြင်းဘူးပေါ့我不想听你的谎话6ချောင်းရှိသွားပြီเนาะ我不想听你的谎话ကဲ9ချောင်း9ချောင်းက तू ပြောတဲ့စကားအရင်ဟာတဆန်လွန်းနေပေါ့เนาะအရင်ယုံရခက်တယ်ပေါ့เนาะအရင်တရားလွန်တယ်ဆိုတော့ခါကြတော့ကိုကသူ့ကိုဘာပြောမလဲမင်းပြောတဲ့စကားကိုမင်းမပြောနဲ့မင်းတင်းကျန်းရှိခိုးတဲ့နေ့ကြမှာမင်းပြောဟလာအဲ့ကြမှာမင်းအဖိုးဖွားတွေမင်းအမျိုးတွေဟိုမှာဂူရှိမှာမင်းသွားပြောဆိုတဲ့ဘောပေါ့နော်这些话ဒီစကားတွေ你这些话မင်းရဲ့ဒီစကားတွေ流着潺他拜山ဆိုတာဆန်းစာတောင်နေ拜ဆိုရှိခိုးတောင်ရှိခိုးတယ်ဆိုတော့တရုတ်တွေကဟလာသူတို့ရဲ့ဟိုဂူတွေကတော်တော်များများအရင်တော့ပေါ့နော်အခုတော့မဟုတ်တော့ဘူးဟိုအရင်တော့ကဟာလာတရုတ်တောထဲမှာနေတဲ့လူတွေကတော့ဟိုတောင်တောတောင်ရှိတဲ့နေရာမှာသူတို့ရဲ့ဟာလာဟိုအမျိုးတွေရဲ့အုပ်ဂူတွေကိုထားကြတော့ပေါ့နော်တောင်ပေါ်တက်ပြီးတော့တွင်းတူးပြီးတော့တောင်ထဲမှာပဲမြုပ်ကြရတာပေါ့လေဆိုတော့ပိုက်ဆန်းဆိုတာတောင်ရှိခိုးတယ်ဆိုတာအမှန်တင်းကျန်းရှိခိုးတာပေါ့နော်တင်းကျန်းရှိခိုးတာပေါ့你这些话没你这个理的留在前他拜三时说丁江是哭的看嘛没也不会的没也没有的这一段的路的我没多表我那了没表的时候我用机没事我的那大家没丁江是哭的你讲嘛没丁江应该是的这些的表所以的不那这些你这些话留在拜三时说โอเคนัมเบอร์9เนาะแกนัมเบอร์10นัมเบอร์10ก็တော့ตะเถินษามาฮล่ะแมกกาซีนนี่มาตุ่ยตัดดิลิเนาะโหโซโลก็โหลุจั่นเนี่ยဇလန်းတစ်ပုတ်ကိုရေးပြီးတော့အများပြည်သူကိုလိန်เนี่ยဟလာလူဒုစာဆောင်နေရှိတယ်ดิไอ้လူဒုစာဆောင်เนี่ยဟလာဒါမှမဟုတ်ရင်လူတယောက်က तू ပတ်စံရှုံးသွားတယ်ဗောเนาะ तू ပတ်စံ तू อ่ะ तू တနေရာမှာဖဲတခုခုရှုံးသွားတယ်ဒါမှမဟုတ်အိမ်ရောက်တဲ့ခါကျတော့ तू อ่ะထွင်ပြီးပြောတယ်ตัวดูตีเผ็ดเดตัวดูไดเรคเตอร์หลุดเดตัวดูฮะตะยุบส่องเลยบ่เนาะだซออ้าลงอ่ะตะหยอกแท้ตัวฮะปုံเมนตะบုတ်กูยีเดปုံเมนตะบုတ်โหปုံเมนตะบုတ်กูถွင်เนี่ยถွင်พี่ตูโกไรตะยุบส่องเนี่ยตูโกไรฮะล่ะโหโหนี่บ่เนาะไดเรคเตอร์หลุดเดบ่เนาะจิเปียใจซอดูน็อตบ่เนาะจิเพียนจิซาโกไรเพียนซอล่ะตีเผ็ดตาเนาะดีกองဆိုလို့ရှင်ဒါကเซลedit 自編自導 self directed 自演 self ed no edit directed ed นะ3ခုပေါ့เนาะမင်းကိုကကိုတီးဖြဲကိုကကို director လို့ကိုကကိုတယောက်ဆောင်มาလို့တာဒါအကုန်လုံးမင်းကိုကကိုလုတ်ကြံတဲ့ဇလန်းတစ်ပုတ်ကဟာပြဲကြိုက်自編自導自演โอเคဒါရှစ်ကြောင်းပေါ့လीเนาะကဲဒါဖြင့်စနံပါတ်1နံပါတ်2ကပြဲခိုင်းဝမ်းလျှောက်了說回你說過的話別來捉弄人不要編不要編故事來騙我我不想聽你的謊話你这些话留在拜山时说，别再自编自导自演。第四个没有立得住啊！明天呢，他开始讲一下啦。哦，这边南岸欧苏呢，后边南岸欧苏国，好了，爆炸了，开始了。哎，都罗啊，都罗啊，都罗飙了，都罗啊，都罗漏了，都罗啊，都罗丢上了。他恐怕用这样的思维说就行。自编自导自演，是不是飙价了？不哩，喏，哎，大家喽。ဟိုစိတ်ဆိုးခြင်းရဲ့နောက်ဆုံးအပြစ်တင်တာပေါ့နောက်ဆုံးတစ်ခုရှိသေးတယ်เนาะဆဲဆိုတာရှိသေးတယ်เนาะဆဲဆိုတာနောက်ဗီဒီယိုကြမှာပဲကြည့်ပေါ့လေโอเค thank you